တော်တော့ digital marketing လို့ပြောရင် digital device တွေကိုအသုံးပြုပြီးတော့ဗောနော်နောက်တစ်ခုကအဲ့ဒါ hardware အနေနဲ့ပြောတာနော် digital software တွေကိုအသုံးပြုပြီးတော့ software တွေဆိုကျွန်တော်တို့ internet တွေပါမယ် web browser တွေပါမယ် website တွေပါမယ်ဗောနော်အဲ့ဒါကိုအသုံးပြုပြီးတော့ကျွန်တော်တို့က marketing လို့တောက်တော့ကျွန်တော်တို့က digital marketing လို့ခေါ်တယ်ဗောနော်အဲ့ digital ဆိုတဲ့ဒီ device တွေ digital hardware တွေ digital software တွေ digital website တွေထဲမှာအရေးကြီးဆုံးအစိပ်ပိုင်းတစ်ခုထပ်ပြီးတော့ထပ်ကြည့်မယ်ဆိုအဲ့ဒါကဘာလို့ဆိုတော့ကျွန်တော်ဒီ social media marketing ပေါ့နော် social media Facebook တို့ Pinterest တို့ YouTube တို့ Twitter တို့ပေါ့နော်အဲ့လို social media marketing social media platform တွေ social media platform တွေအများကြီးရှိတယ်ကမ္ဘာပေါ်မှာ Okay နော် social media ဆိုတဲ့လူမှုကွန်ရက်ပေါ်မှာလူတွေကချိတ်ဆက်တော့ပြောတငယ်ချင်းချင်းမိစေတွေဖွဲ့ post တွေတင်အကြောင်းအရာတွေတင်အဲ့တော့လူတွေတော့များရှိပြီးတော့နောက်ဝကြီးတခုဖြစ်သွားတဲ့အချိန်မှာအဲမှာကွန်မစီနဲ့ပတ်သက်တဲ့ကြော်ညာလေးတွေပေါ့နော်အဲဝန်ဆောင်မှုနဲ့ပတ်သက်တဲ့ကြော်ညာလေးတွေအဲ့ဒီနေရာတွေမှာဆိုရှယ်မီဒီယာပေါ်မှာမားကတ်တင်းတွေကအရန်ကိုခေတ်စားလာတယ်ပေါ့နော်အဲ့တော့ကမ္ဘာပေါ်ဆိုရှယ်မီဒီယာပလက်ဖောင်းတွေဘယ်ချိန်ကပေါ်လာတာတော့သူတို့ကလူသားတွေကိုဘာလို့အချက်တွေအဓိကပံ့ပိုးပြီးတော့အကျိုးပြုတာတော့ဆိုတော့ကျွန်တော်တို့လေ့လာကြည့်အောင်နော်အဲ့တော့1998အဲ့မှာပထမဆုံးအများဆုံးကွန်ပျူတာစာပါပေါ့နော်အဲ့ဒီမှာ Bulletin System လို့ခေါ်တယ်အဲ့ဒါသူအတူကောက်အနေနဲ့ဆိုကျွန်တော်တို့ဟာ BBS ပေါ့နော်အဲ့ BBS online ပေါ်ရောက်ရှိရတဲ့ Okay နော်1998မှာအဲ့နောက်နေ့တနေ့1999မှာ DUK Dev တက္ကသိုလ်ကျောင်းသားတွေဖြစ်တဲ့ Twin True Score နဲ့ Jin Ellis တို့ဟာuse net ကိုဖန်တီးတယ် use net ကိုဖန်တီးတယ်ဆိုတော့ computer ကို network ချိန်တယ်ပြီးတော့အဲ့ဒီပေါ်ကနေအဲ data တွေ transfer လုပ်တာတို့အဲ့ဒီ communication တွေပေါ့နော် chatting တွေထိုင်တာတို့ message တွေပို့တာတို့အဲ့လိုမျိုးဒီ network ကြီးနဲ့ပတ်သက်တဲ့ feature လေးတွေစပြီးတော့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါက develop လုပ်တဲ့ server ရှိသေးတာတကယ်လူတွေတွင်းတွင်းကျယ်ကျယ်မသုံးနိုင်သေးဘူးပေါ့နော်အဲ့တော့နော်လူတွေတွင်ကျယ်သုံးနိုင်တဲ့နောက်ထပ် ID social media style network ကတော့1990ခွဲမှာကမ္ဘာပေါ်မှာပထမဆုံးပေါ်ပေါက်လာတယ်ပေါ့နော်အဲ့ဒါကမ္ဘာရဲ့ပထမဆုံး social media website ဖြစ်တဲ့ SitDegrees ပေါ့နော် SitDegree ဆိုပြီးတော့ SitDegree ဆိုပြီးတော့စတင်ပေါ်ပေါက်လာတယ်1990ခွဲမှာဟုတ်ရောနောက်ပြီးတော့အဲ့ဒီနေရာတက္ကသိုလ်2002မှာRee Hoffman ကLinkedIn ကိုဖန်တီးခဲ့တယ်ပေါ့နော်အဲ့မှာ LinkedIn network ကတော့သူက business platform ဖြစ်တယ်အဲ့ဒီပေါ်မှာအဲဒီ company ဘာရှင်တွေ CEO တွေရှိမယ် now အလုပ်လျှောက်ခြင်းတွေဝန်ထမ်းတွေရှိမယ်အဲ့မှာသူတို့ရဲ့ကြွေးကြင်ပေါ်မှာမူတည်ပြီးတော့အလုပ်တွေပါတယ်အလုပ်တကူရှာလို့ရအလုပ်ရှာတဲ့ website တွေလည်းပြောလို့ရတာပေါ့နော်အဲ့ဒီရဲ့ LinkedIn network တကူ2002မှာပေါ်လာတယ်အဲ့မှာ social media နည်းနည်းစမ်းလာတာပေါ့နော်အဲ့ဒီမှာ2003မှာကြတော့ e universe ပုဂ္ဂလိကပိုင်းပေါ့နော်အဲ e universe အဲပုဂ္ဂလိကပိုင်းကနေဝန်ထမ်းနေရာတွေပြီးတော့ mind space ဆိုတော့ဖန်တီးတယ်ပေါ့သူတို့ဝန်ထမ်းသူတို့ company တွေမှာဆက်သွယ်မှုတွေသုံးဖို့ဒါပေမဲ့အဲ့ဒီကနေအောင်မြင်ပြီးတော့ကြတော့ဒီကမ္ဘာကျော်ရဲ့ network တကူတော့ဖြစ်လာတယ်ဒါပေမဲ့သူ့နောက်မှာပေါ်လာတဲ့ Facebook ရဲ့ strategy ကိုမရှင်းနိုင်တဲ့အခါမှာ mind space ကပြုတ်သွားတယ်ဟဲ့နော်အဲ2003မှာ mind space တည်ထွင်လာတယ်2004မှာ Facebook ပေါ်လာတယ် Facebook ရဲ့တည်ထောင်သူကတော့အားလုံးတည်ထားပြီးသားတိုင်းမတ်ဇူကာဗတ်ပေါ့နော်ဒါပေမဲ့ Facebook ရဲ့ idea သူ့ရဲ့ပထမဆုံး idea တော့မဟုတ်ဘူးသူများ idea တွေအားလုံးပေါင်းစပ်ပြီးတော့လုပ်ထားတာအဲ့တော့သူခုကျအောင်မြင်တဲ့အချိန်မှာအဲ့ဒီမူရင်း inspiration ဖြစ်ခဲ့တဲ့သူတွေကိုသူရော်ကြီးတွေနည်းနည်းပပတော့ပေးရတယ်အဲ့မှာ Facebook ကစပြီးထွန်းလာတော့ The Facebook လို့ခေါ်တာပေါ့နော်နောက်တော့တည်ရည်စဲကိုဖြုတ်လိုက်တယ် www.facebook.com ပေါ့နော်သူ Harvard ကျောင်းသားလည်းဖြစ်တယ်အဲ Harvard မှာကလေးကသူ့ရေမှာကလေးကအလို့ Harvard တက္ကသိုလ်ကျောင်းကျောင်းသူဂျာမန်ခေတ်စားနေတဲ့ဒီကျောင်းကျောင်းသူတွေရဲ့ website လေးတခုရှိတယ်အဲ့တော့အဲ့ဒီဘွားနေသူကအဲ့ဒီရဲ့အယူဆကို modify လုပ်ပြီးတော့ Facebook ကိုတီထွင်ခဲ့တာပေါ့နော်2004မှာနောက်2006မှာ Odoo ကဝန်ထမ်းနေရနေပြီးတော့သူဝန်ထမ်းနေအသုံးပြုဖို့ဆိုပြီးတော့ Jeff Dorsey ဆိုတဲ့ Twitter ကိုဖန်တီးရယ်ပေါ့နော်အဲ့ဒီမှာ Twitter ကလည်းကမ္ဘာလုံးသုံးများတဲ့social network ကြီးတခုဖြစ်လာတယ်ဗောနော်တော့နောက်ခွင်မှာ David Cap က blog site ဖြစ်တဲ့ Tumblr ကိုဖန်တီးတယ်ဗောနော် blog site တို့ blogger တို့ဆိုတာဟိုရရှိပြီးသား ဒါပ
Aman tu ah social media pengguna itu, social network pengguna itu macam tu. Aman template atau blog tu cikam itu social network tu pelar. Okay? Ada orang tu sama, tapi orang ni buih ni alu yar aplikasi Instagram bawa la. Instagram le social network tu kuwe. Ayah ni macam ni jadi orang Facebook tu dia yang social network tu kuwe ni. Instagram itu kau buih belai deh, no? อ้าวกว่ามากูรออมเงินนี่เด้อโซเชียลเน็ตเวิร์คตรงเนี้ยรอเฟซบุ๊กไปนี่เดียวเลยอ่ะฮัลโหลสิรอเฟซบุ๊กกูได้ว่าตะกบ้าลงเองนับเด็ดโซเชียลมีเดียแพลตฟอร์มใช่เด้อนาวอินสตาแกรมเนี่ยดูเลยกับใช่เด้อด้วยว่าจะรักกูว่าตู้เอาไปจากเวสเอสอะไรสิเด้อเวสเอสกูเลยเฟซบุ๊กเอาไว้แบบใช่เด้อกว่ามาเทรดเดนโซเชียลมีเดียแพลตฟอร์มเสกุยชี้เอเทมาเลี้ยงกูแล้วก็เฟซบุ๊กไป เออเฟซบุ๊กอ่ะโซเชียลมีเดียแพลตฟอร์มอ่ะตัวอู้ท่าเลยทั้งหมดเนาะว่าตัวดูสิว่าตัวมายสเปซหรือว่าอะไรเอาเอาไม่เอาไม่เก็บมาเจ้าทัวร์ตัวเราดูถึงงานอะไรอยู่อ่ะไหมเลยเพราะว่าในงานเอ็นอาร์จีเนี่ยกลุ่มนี้โซบีรอว่าเสร็จแล้วไม่เอานี่สิเนี่ยลิสต์เราจะจีรกูมาแล้วเนี่ยกูไม่เอาเนี่ยยาวตัวอู้ว่าอินเทอร์เน็ตเขียวมาอย่างว่าเอาไม่เอาไม่ก็เลยยาวหูโซ่เลยได้ไหมยาวหูกลุ่มนี้สิอ่ะกูสิโอ้ดูเอาก็ กลุ่มนี้จะตุบยังเวเดสเซงยาวต่อไปเนาะหรือว่าพี่เอาอะไรนี่ปีนี้อะไรที่การกระทำอาชีพเดียวมาไล่ในเด็กค่ะมาทรานี่พี่เอาหน้าไล่บิดออกมาพี่เอาหน้าในเชื่อมาดูเจ้าเทียวอะไรโอเคเนาะคือเดี๋ยวเยอะสักอันยังรู้ว่าสิฟิสกูเกิลลงว่าไม่มีไหนเนาะที่คอมพิวเตอร์ตานไล่สิอันนี้แล้วเนาะว่ากูเกิลส่วนตัวนักเว็บซับฟิสกูเว็บอุตส่าห์ไปเลยมาอยู่ยาวจ้าเราอารมณ์มั่ว ยาวจ้าเราห้องไปมาเนี่ยเจ้าหน้าเรียนย้ายเลือดเดอะไรเจ้าหน้ามาเดนเนอร์ฮาริโอเอ้ยงูยังยาวอยู่เราห้องไปเจอเราเพื่อนอาจารย์ลีกเอาเนี่ยยาวสุดเพื่อนอาจารย์กูเกะเพื่อนอาจารย์กูเกะอะไรกูเกะเส้นยังเว้ยตัวเราเนาะน่ะยาวว่าเต้าเมียวเมียวเมียวตัวเราอะไรมาดูยาหน้าตรงเจอเราเลี้ยงยังวิโดว่าพี่เด็กเปล่าฟ้าไปยุยว่าเราเนาะโอเคอาจารย์เราดูดีสโซเชียลมีเดียเปล่าฟ้าเนี่ยอยู่ลีลาเลยค่ะมาเราเสร็จดีกรีลีลาเดียมเราเ
Now Twitter lila yame. And now we all agu Instagram lila yame. Now we all blossom yede. Templar lila yame. Okay, now?